ကွန်ရဲ့16မျိုးအတွက်တက် 6218.39 ဘီလီယံပြည်ရင်းကုန်များဦးစီးဌာနမှအကွန်၄မျိုးအတွက်တက် 4668.39 ဘီလီယံကောက်ခံရန်ရှာထားတဲ့2016ဘန်နာရီနှစ်ပြည်ထောင်စုရဲ့အကွန်အောက်ဥပဒေကြမ်းကိုပြီးခဲ့တဲ့ဒီဇင်ဘာလ15ရက်နေ့ကပြည်ထောင်စုလွှတ်တော်မှာတင်သွင်းခဲ့ပါတယ်2015-2016 ဘန်နာရီနှစ်မှာအကွန်ရဲ့16မျိုးအတွက်ကောက်ခံဖို့ရှာထားတဲ့အကွန်မှာတက် 5948.35 ဘီလီယံဖြစ်ပြီး2016ဘန်နာရီနှစ်မှာအကွန်အရရ16မျိုးအတွက်အကွန်ချက် 6218.39 ဘီလီယံကောက်ခံဖို့ရှာထားတာဖြစ်တဲ့အတွက် 2015-2016 ဘန်နာရီနှစ်ထက်ချက် 269.954 ဘီလီယံပိုမိုကောက်ခံဖို့ရှာထားတာဖြစ်ပါတယ်2015-2016 ဘန်နာရီနှစ်မှာပြည်တွင်းအကွန်များဦးစီးဌာနရဲ့အကွန်၄မျိုးအတွက်ကောက်ခံဖို့ရှာထားတဲ့အကွန်ငွေမှာချက် 4522.93 ဘီလီယံဖြစ်ပြီး 2016-2019 ဘန်နာရီနှစ်မှာချက် 4668.394 ဘီလီယံကောက်ခံဖို့ရှာထားတာဖြစ်တဲ့အတွက် 2015-2016 ဘန်နာရီနှစ်တက်ချက် 145.364 ဘီလီယံပိုမိုကောက်ခံဖို့ရှာထားတာဖြစ်ပါတယ်။ဒါ့အပြင် 2015-2016 ဘန်နာရီနှစ်မှာဆိုင်းငံ့ထားခဲ့တဲ့တယ်လီဖုန်းပြောဆိုကကြိုတင်ငွေဖြည့်ကတ်ပေါ်ကျတဲ့နဲ့ကုန်သွယ်လုပ်ငန်းကွန်ချက်80ဘီလီယံခန့်ကောက်ခံဖို့ရှာထားကြောင်းဘန်နာရီဝန်ကြီးဌာနပြောင်းသူဝန်ကြီးဦးဝင်းရှိန်ကပြောပါတယ်။ 2016-2016 ဘန်နာရီနှစ်တွင်ဘုလားရာချက်ပါကျ6918.39ဘီလီယံဖြစ်ပါပြီးရဲဒီခုနှစ်တော်ရစင်း2015-2016ဘန်နာရီနှစ်ရဲ့မူလရလာချက်ကျ9948.39ဘီလီယံဖြစ်တဲ့ပြည်ဒါပေမဲ့2016-2016ဘန်နာရီနှစ်မှာကျ169.94ဘီလီယံကိုကောက်ခံရတာပါကြောင့်ဒီပြဒီနေ့အဓိကဘောကောက်တော်ဝင်ဆိုရတဲ့ဘာနာရေးဦးစီးဌာနဒီရင်းခွန်များဦးစီးဌာနကတော်ဝင်ယူကောက်ခံတဲ့ပေါ်ကောက်၄မျိုးတွေ2016-2019ဘာနာရေးနှစ်တွေဘူလရာရက်ကကျ4668တသမတ်၃ရာစု၄ဘီလီယံဖြစ်ပြီးဒီခု2015-2016ဆောင်ရွက်စဉ်ဘာနာရေးနှစ်ရဲ့ရာရက်ကကျ4522တသမတ်၃ရာဘီလီယံဖြစ်တဲ့တွေဒီရုပ်ကမြောက်ဦးစီးဌာနအနေနဲ့745တသမ364ဘီလီယံပုံမူကောက်ခံရရတော့ဒီဇင်ဘာလ15ရက်နေ့ကတင်သွင်းခဲ့တဲ့ပြောင်စုခွန်ကောက်ဥပဒေကြမ်းမှာအခန်း၈ခန်းဥပဒေပုံမှ39ခုပါဝင်ပါတယ်